မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Microsoft Word ထဲမှာ CV form ရေးတဲ့အခါမှာဆိုရင်ကျွန်တော်တို့ကိုရေးတဲ့ CV form လေးကမြင်းချောင်းလေးတွေပေါ်မှာတင်ပြီးတော့စာတွေပါတပါတဲ့ကျွန်တော်တို့ကရေးသွားခြင်းနဲ့ဘယ်လိုမျိုးပုံစံနဲ့ရေးလို့ရလဲဘယ်လိုရေးရမလဲပေါ့နော်ဒီလိုမျိုးကျွန်တော်မေးထားတဲ့သင်တန်းသားလေးတွေအတွက်ဒီသင်ခန်းစာလေးမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်ဒီမှာနမူနာလေးပြုလုပ်ထားတာရှိပါတယ် Microsoft Word software လေးဖွင့်လိုက်ပါမယ်အခုဒီမှာကျွန်တော်တို့နမူနာပုံစံလေးပြုလုပ်ပေးထားတယ်ပေါ့နော် CV form လေးတစ်စောင်ရေးထားတယ်ကိုရေးထားတဲ့စာတွေရဲ့အောက်မှာအခုလိုမျိုးမြင်းချောင်းလေးတွေပါတပါတဲ့ကျွန်တော်တို့ကတားပြီးတော့မြင်းချောင်းလေးတွေပေါ်မှာစာတွေရေးချင်တယ်ပေါ့နော်ဒါကိုကျွန်တော်တို့ကလက်တွေ့ကိုယ်တိုင်ပြုလုပ်တတ်အောင်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်တယ်ဒါလေးကတော့ကျွန်တော်နမူနာအနေနဲ့ပြုလုပ်ထားတဲ့ပုံစံလေးပေါ့နော်အဲ့တော့အခုလိုမျိုးပုံစံလေးအနေနဲ့အသစ်တစ်ခုထပ်ပြီးတော့ပြုလုပ်ပြပေးသွားမှာဖြစ်တဲ့အတွက်စာရွက်လေးအသစ်တစ်ရွက်ခေါ်ပါမယ်စာရွက်အသစ်တစ်ရွက်ခေါ်ခြင်းနဲ့ဆိုရင်တော့ file ထဲကနေပြီးတော့ new ဆိုတဲ့ထဲကနေပြီးတော့ file လေးအသစ်တစ်ခုအနေနဲ့ကျွန်တော်ထပ်ပြီးတော့ခေါ်လိုက်ပါမယ် blank document ဆိုတဲ့ထဲကိုဝင်လိုက်မယ်အခုလောလောဆယ် blank document ဆိုတဲ့ထဲကိုဝင်လိုက်တဲ့အခါမှာစာမျက်နှာလေးတစ်ရွက်ကျွန်တော်တို့ကြာလာတယ်ပေါ့နော်အဲ့တော့ဒီထဲမှာကျွန်တော်တို့ကလက်ရှိအနေထားအရာဒီစာရွက်က A4 စာရွက်လား legal စာရွက်တွေလားဘာစာရွက်ဝင်နေလဲဆိုတာကိုကျွန်တော်တို့မသိရသေးတာဖြစ်တဲ့အတွက်ကျွန်တော်တို့ကို print ထုတ်မဲ့စာရွက် site လေး A4 စာရွက် site လေးကိုမှန်မှန်ကန်ကန်နံပါတ်1အနေနဲ့ကျွန်တော်တို့ပြောင်းလဲပေးရမှာဖြစ်ပါတယ်ဒီတော့ပထမတစ်ချက်အနေနဲ့စာရွက် site လေးပြုပြင်ပြောင်းလဲမှာဖြစ်တဲ့အတွက်layout တက်ထဲကနေပြီးတော့မှ site ဆိုတဲ့နေရာလေးမှာကျွန်တော်တို့ A4 ဆိုတာလေးကိုကျွန်တော်တို့ပြောင်းပေးရပါတယ်။ဘာကြောင့်ကျွန်တော်တို့က A4 ကိုပြောင်းပေးရလဲဆိုရင်ကိုကဒီပြုလုပ်ပြီးသွားပြီဆိုရင် CV form လေးတစ်ခုပြုလုပ်ပြီးသွားပြီဆိုတာနဲ့ print ထုတ်တဲ့အချိန်မှာကျွန်တော်တို့က A4 စာရွက်နဲ့ print ထုတ်လုပ်ချင်တာဖြစ်တဲ့အတွက်ဒီနေရာမှာ A4 ဆိုတာလေးကိုပြောင်းပေးရတာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့ margin တွေကိုလည်းကျွန်တော်တို့ကပတ်လဲတလက်မစီပဲထားမှာဖြစ်တဲ့အတွက် normal ဆိုတာလေးကိုရွေးပေးလိုက်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ကဒီရဲ့ A4 စာရွက်လေးထဲမှာအစောနာကလိုမျိုးလေးကျွန်တော်တို့အခုလိုပုံစံလေးကျွန်တော်တို့ပြန်ပြီးတော့မှကိုယ်တိုင်ပြုလုပ်တတ်အောင်ရေးကြည့်မှာဖြစ်တဲ့အတွက်နံပါတ်1အနေနဲ့တော့ခေါင်းစဉ်လေးကျွန်တော်တို့တက်လိုက်ပါမယ်ကျွန်တော်တို့ခေါင်းစဉ်လေးတက်လိုက်မယ် CURI CUL1 VATAE ပေါ့နော်ကျွန်တော်တို့ခေါင်းစဉ်လေးတက်လိုက်မယ်ပြီးရင်သူ့ကိုကျွန်တော်တို့ကဟုတ်တက်ထဲကနေပြီးတော့အလဲစင်တာလေးချိန်လိုက်မယ်ပြီးရင်တော့ဆက်လက်လေးပေးပြီးတော့စလုံးဖောင်းဆိုင်ကို14လောက်ကျွန်တော်တို့ထားလိုက်မယ်ဘိုးလေးထည့်ခဲ့လိုက်ပါမယ်ပြီးရင် underline လေးပါတားခဲ့လိုက်မယ်အခုဒါဆိုကျွန်တော်တို့ကခေါင်းစဉ်လေးတက်ပြီးသားလေးဖြစ်သွားပြီအောက်ကိုကျွန်တော်တို့ enter လေးနှစ်ချက်ခေါက်လိုက်ပါမယ်ပြီးရင်တော့ဘိုးတွေပြန်ဖြုတ်မယ် underline တွေပြန်ဖြုတ်မယ်ကျွန်တော်တို့ဒီမှာ left ဘယ်ဘက်အချမ်းကိုပြန်ပြီးတော့မှကတ်လိုက်ပါမယ်ဒါဆိုကျွန်တော်တို့ကာစာလေးကဒီနေရာလေးကိုရောက်သွားပြီအဲ့တော့အခုလိုမျိုးလေးဖြစ်သွားပြီဆိုရင်ကျွန်တော်တို့က CV form ရေးချင်တာကအခုလိုမျိုးမြင်းချောင်းလေးပေါ်မှာစာတွေကျွန်တော်တို့ကတပါးတည်းရေးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ Microsoft Word ထဲမှာ table ကိုအသုံးပြုပြီးတော့မှရေးပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ table လေးတစ်ခုဆွဲလိုက်မယ် insert တက်ထဲကနေပြီးတော့ table ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့ row 2ခုနဲ့ column 3ခုကျွန်တော်တို့ table လေးတစ်ခုကျွန်တော်တို့တိစောက်ခဲ့ပါတယ်အခုဒီလိုမျိုးလေးရေးလိုက်မယ်ပေါ့နော်ဆွဲလိုက်မယ်ဆွဲပြီးပြီဆိုရင်တော့သူ့ရဲ့ကျွန်တော်တို့ဒီ table ကိုဖရိန်ချပါမယ်ကျွန်တော်တို့ကိုရေးချင်တဲ့ပုံစံလေးဖရိန်ချမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုမျိုးပုံစံလေးထားလိုက်မယ်ဒီမှာ name ရေးမယ်ဒီဘက်မှာဆက်လေး20ထားမယ်ဒီဘက်မှာကိုရေးချင်တဲ့စာတွေရေးမယ်ပေါ့နော်အဲ့တော့ table ဆွဲပြီးသွားတာတော့ဟုတ်ပြီကျွန်တော်တို့ကဒီရဲ့ table ကိုဒီဘက်ကလိုမျိုးပုံစံလေးကျွန်တော်တို့ကရေးချင်တာဖြစ်တဲ့အတွက်ဒီဘက်မှာဆိုကျွန်တော်တို့က border တွေဘောင်းလေးဖြုတ်ထားတယ်ဒီဘက်မှာဆိုကျွန်တော်တို့ကဘောင်းတွေကအောက်ခြေဘောင်းလေးပဲကျွန်တော်တို့ထည့်ခဲ့တယ်ပေါ့နော်ဒါဆိုကျွန်တော်တို့ကဒီလိုအနေထားဖြစ်အောင်ဒီရဲ့ table လေးကိုကျွန်တော်တို့ကပြင်ပေးရမယ်အဲ့တော့ကိုပြင်ချင်တဲ့ table လေးစဲခွက်လေးတွေကိုကျွန်တော်တို့ဆက်လက်လေးပေးလိုက်ပါမယ်ပြီးရင်တော့ဘောင်းလေးဖြုတ်ချင်တာဖြစ်တဲ့အတွက်ဒီရဲ့ကျွန်တော်တို့ layout ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ် design ဆိုတဲ့ထဲမှာကျွန်တော်တို့ရှိမယ်ပေါ့နော် design ဆိုတဲ့ထဲကနေပြီးတော့border ဆိုတဲ့နေရာလေးမှာကျွန်တော်တို့ no border ဆိုတာလေးကိုကျွန်တော်တို့ထားခဲ့လို့ရတယ်ပြီးရင်တော့ဒီဘက်အချမ်းမှာဆိုကျွန်တော်တို့ဆက်လက်လေးပေးလိုက်မယ်သူ့ကိုတော့ကျွန်တော်တို့က border တွေကနေပြီးတော့ inside border ဆိုပြီးတော့မှကျွန်တော်တို့ပြုလုပ်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့နှစ်ခုကျွန်တော်တို့ရသွားပြီပေါ့နော်sorry ဒီမှာကျွန်တော်တို့ inside border ကျွန်တော်တို့သွားပြီးလုပ်လို့မရဘူးဆက်လက်လေးပြန်ပေးမယ်design တွေကနေပြီးတော့ border ဆိုတဲ့နေရာကနေပြီးတော့မှကျွန်တော်တို့ဒီမှာ
နောက်တို့ဒီမှာ inside border လေးပဲအခုဒါကကျွန်တော်တို့စာမရေးရသေးတဲ့အတွက်နည်းနည်းလေးရှုပ်နေတာเนาะအဲ့တော့ဒီထဲကနေပြီးတော့ထားပါတော့ကျွန်တော်တို့တစ်ခုခုထည့်ထားလိုက်မယ် inside border ပဲလောလောဆယ်ထားလိုက်မယ်ကျွန်တော်တို့ဒီမှာကိုရေးချင်တဲ့စာလေးတွေရေးလိုက်မယ်နေဆိုပြီးတော့ရေးလိုက်မယ်တက်လေးတစ်ချက်ခုံမယ်ဒီဘက်မှာကျွန်တော်တို့ကိုနာမည်လေးရေးမယ်ပေါ့เนาะပြီးရင်ကျွန်တော်တို့ဒီမှာတက်လေးတစ်ချက်ခုံပြီးတော့ရေးလိုက်မယ်တက်တစ်ချက်ခုံပြီးတော့အောက်တစ်ခွက်ကိုကျွန်တော်တို့ကူးလိုက်မယ်ပြီးရင်နောက်ထပ်ကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေဆက်ပြီးတော့ရေးမယ်တက်တစ်ချက်ခုံမယ်ဒီဘက်ကိုဆက်သွားမယ်အခုဒီလိုမျိုးလေးသွားမယ်အဲ့တော့တက်တစ်ချက်ခုံလိုက်တာနဲ့သူ့လိုတေဘယ်လေးကအောက်ကိုတစ်ခွက်ချင်းသူကတိုးပြီးသွားမှာအဲ့တော့ဒီမှာကကျွန်တော်တို့ဘေးဖောင်ခတ်တာကကျွန်တော်တို့လွဲနေတယ်အဲ့တော့ကိုဖောင်ခတ်ထားတဲ့ဆဲခွက်လေးတွေကိုဆက်လက်ပြန်ပြီးတော့ပေးပါမယ်ဘော်ဒါတွေကနေ no border ပြန်ဖြုတ်လိုက်မယ်ပြီးရင်တော့ဒီထဲကနေပြီးတော့ကျွန်တော်တို့ဒီမှာ inside border ဆိုတာလေးကိုကျွန်တော်တို့ပြန်လှုပ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာမှန်မှန်ကန်လေးကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒီတော့တက်လေးတစ်ချက်ခုံပြီးတော့မှအောက်တစ်ခွက်ကိုကျွန်တော်တို့ကူပြီးတော့ကိုရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးသွားလို့ရပါတယ် date of birth ပေါ့နော် PIR TH birth ပြီးရင်တက်တစ်ချက်ခုံမယ်ဆဲခွက်လေးတစ်ခွက်ကိုပြောင်းမယ်တက်လေးခုံပြီးတော့မှကျွန်တော်တို့ရေးသွားမှာဖြစ်ပါတယ်ခွန်တေကိုပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ကရေးသွားမယ်အဲ့တော့ CV form လေးပြုလုပ်တဲ့အခါမှာဆိုရင်တော့ကိုယ့်ရဲ့ဒီတယောက်နဲ့တယောက်ကျွန်တော်တို့ထည့်တဲ့စာတွေကတော့ကျွန်တော်တို့တူမှာမဟုတ်ဘူးအဲ့တော့ကိုယ့်ရဲ့ CV form ထဲမှာကိုရေးချင်တဲ့စာလေးတွေတော့ဒါပြည့်စုံလေးဒါဖော်ပြပေးပေါ့နော်အခုဒီမှာတော့ကျွန်တော်ကနမူနာအနေနဲ့ပြုလုပ်ပြပေးသွားတာဖြစ်တဲ့အတွက်စာတွေကကျွန်တော်တို့ကြံနေတာတွေလည်းရှိမယ်ကြော်ခဲ့တာတွေလည်းရှိမယ်ပေါ့နော်ကိုယ်တိုင်ပြန်ပြီးတော့လုပ်တဲ့အခါမှာဆိုရင်တော့ကိုယ့်ရဲ့ CV form ထဲမှာကိုထည့်ချင်တဲ့စာလေးတွေအားလုံးမှန်မှန်ကန်လေးကျွန်တော်တို့ရေးပေးရမှာဖြစ်ပါတယ်အဲ့တော့အခုဒီနီလန်လေးအတိုင်းကျွန်တော်တို့စာတွေကိုလိုက်ပြီးတော့မှရေးလိုက်ရုံပါပဲအခုဒီမှာကျွန်တော်တို့ NRC number ကျွန်တော်တို့ရေးလိုက်မယ်ကိုမြင့်ဆောင်ဝါတာနာ9ပြီးရင်တက်တစ်ချက်ခုံလိုက်ရုံပဲတက်ခုံလိုက်တာနဲ့သူ့လိုကျွန်တော်တို့ခတ်ထားတဲ့ဘောင်လေးတွေအတိုင်းသူကအော်တိုဝင်ပေးသွားမှာဖြစ်ပါတယ် MAITN STA TUS ပေါ့နော်တက်တစ်ချက်ခုံမယ်တက်လေးတစ်ချက်ဆက်ခုံမယ်တက်ခုံပြီးတော့ကျွန်တော်တို့ရေးသွားလိုက်ပါအခုဒီမှာတော့ကျွန်တော်စာတွေကိုပြီးအောင်ရေးလိုက်တော့မယ်နော်nationally တက်တစ်ချက်ခုံမယ်UALIFICATI1 ပေါ့နော်ကျွန်တော်တို့ဒီလိုမျိုးလေးရေးမယ်သူ့ကိုကျွန်တော်တို့ဖောင်းဆိုင်ကို73လောက်ထားလိုက်ပါပေါ့နော်ကျွန်တော်ဒီမှာမဆန့်လို့နော်မဆန့်မဲနဲ့သူကအောက်တစ်ခွက်ကိုကူးသွားတာမလို့ဖောင်းဆိုင်လေးကို73လောက်ပြန်ပြီးတော့ပြင်လိုက်မယ်ပြီးရင်တက်ခုံပြီးတော့ရေးမယ်တက်ကိုသူ့ကိုကျွန်တော်တို့ကမြင်းချောင်း2ချောင်းလောက်ကျွန်တော်တို့ကြော်လိုက်မယ်ပေါ့နော် education qualification ဆိုပြီးတော့ပြီးရင်ကျွန်တော်တို့ other qualification တက်တစ်ချက်ခုံမယ်ပြီးရင်တက်လေး2ချက်ခုံပြီးတော့ကျွန်တော်တို့ဒီမှာ2ချောင်းလောက်ကျွန်တော်တို့ကြော်လိုက်မယ်အမှန်တော့ဒါကကျွန်တော်တို့စာရီရေးရမှာเนาะဒီမှာတော့ကျွန်တော်ကနမူနာလုပ်ပြပေးတာဖြစ်တဲ့အတွက်စာရီကျွန်တော်တို့မရေးတော့ဘူး working experience contact number ကျွန်တော်တို့ဒီမှာတက်ခုံပြီးတော့ရေးလိုက်မယ်တက်လေးခုံပြီးတော့သွားလိုက်မယ်ပြီးရတော့ email address အခု
လိုမျိုးပုံစံလေးကျွန်တော်တို့စာလေးတွေရေးရရေးအောင်ပါပဲเนาะကျွန်တော်တို့စာရေးရေးတာတော့ကျွန်တော်တို့ဖောင်းလက်ကွက်ရရင်စာရေးရေးတတ်တယ်အဓိကဒီသင်ခန်းစာလေးမှာပြောပြပေးချင်တာကအခုလိုမျိုးကျွန်တော်တို့မြင်းချောင်းလေးတွေပေါ်မှာစာရေးတစ်ပါးတည်းရေးချင်ရင်ဘယ်လိုမျိုးပုံစံလေးဘယ်လိုမျိုးပုံစံနဲ့ရေးလို့ရလဲဆိုတာလေးကိုသိသွားအောင်လို့ဒီလိုမျိုးလေးကျွန်တော်ကလုပ်ပြပေးတာเนาะလုပ်တဲ့ပုံစံလေးကျွန်တော်တို့ခုဆိုရင်သိလောက်ပြီလို့ထင်ပါတယ်စာတွေကိုကျွန်တော်တို့ရေးတာကတက်တစ်ချက်ခုံပြီးတော့မှတေဘယ်တစ်ခုချင်းစီအလိုက်ကျွန်တော်တို့စာလေးတွေရေးသွားရုံပါပဲเนาะဒီလိုလေးပဲရေးရုံပဲအဲ့တော့ဒီမှာကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးပြီးသွားပြီပေါ့နော်ရေးပြီးပြီဆိုတာနဲ့ကျွန်တော်တို့ဒီအောက်မှာဒီအောက်လေးမှာကျွန်တော်တို့ sign ဆိုတာလေးကျွန်တော်တို့ထည့်မယ်အဲ့တော့ညာဘက်ဘေးလေးကိုကျွန်တော်တို့ကတ်လိုက်မယ်စင်ကနေချာပေါ့နော်ပြီးရင်ဒီထဲမှာကျွန်တော်တို့မြင်းချောင်းလေးထည့်လိုက်ပါမယ်မြင်းချောင်းဆွဲမှာမလို့ insert တက်ထဲကရှိတ်ထဲကနေပြီးတော့မှ line ချောင်းလေးတစ်ခုနဲ့ကျွန်တော်ဒီမှာရှစ်ကိုဖိပြီးတော့မှဆွဲလိုက်ပါမယ်ပြီးရင်တော့သူ့ကိုအမဲအောင်လေးပြောင်းလိုက်ပါမယ်အခုလိုမျိုးပုံစံလေးကျွန်တော်တို့ထားလိုက်လို့ရပါတယ်ဒါဆိုကျွန်တော်တို့လက်မှတ်ထည့်ဖို့အတွက်လည်းကျွန်တော်တို့မြင်းချောင်းလေးတစ်ခုကျွန်တော်တို့ဆွဲပြီးသွားပြီအဲ့တော့ဒီရဲ့မြင်းချောင်းလေးကိုကျွန်တော်တို့အောက်ကစာလေးရဲ့အလဲကောင်စင်တာလေးမှာကျွန်တော်တို့ကွက်တိကြအောင်လေးချိန်ပေးမယ်ပေါ့နော်မြင်ခွင့်အချုံးချက်ကိုကျွန်တော်တို့ keyboard ကနေပြီးတော့ control လေးကိုလက်ကဖိပြီးတော့ mouse ရဲ့ဘိန်းလုံးလေးနဲ့မြင်ခွင့်အချုံးအချက်လောက်ကြည့်လို့ရတယ်ဒီလိုမှမလောက်ချင်ဘူးဆိုဒီမှာကျွန်တော်တို့ view shortcut လေးကနေပြီးတော့လည်းမြင်ခွင့်အချုံးအချက်ကျွန်တော်တို့ပြလုပ်လို့ရပါတယ်ကိုယ်စိတ်ကြိုက်ပုံစံလေးတွေလုပ်ပေါ့နော်အဲ့တော့အခုဒါဆိုရင်ကျွန်တော်တို့ CV ဖောင်လေးတစ်စောင်တော့ကျွန်တော်တို့ဒီမှာမြင်းချောင်းလေးတွေပေါ်မှာကိုယ့်ရဲ့စိတ်တိုင်းကြရေးပြီးသွားပြီဒါဆိုကျွန်တော်တို့ဒီအပေါ်လေးမှာဓာတ်ပုံထည့်ဖို့ရာအတွက်၄တောင်းကွက်လေးကျွန်တော်တို့ဆွဲလိုက်မယ်ပေါ့နော် insert တက်ထဲကနေပြီးတော့ရှိတ်ထဲကနေပြီးတော့၄တောင်းကွက်လေးတစ်ကွက်ကျွန်တော်တို့ကြည့်ကောင်းမဲ့အရွယ်စားလောက်လေးထိကျွန်တော်တို့ဆွဲမယ်ပေါ့ဆက်အတိအကျချိန်ချင်တယ်ဆိုလဲဒီနေရာလေးမှာကျွန်တော်တို့အမြင့်ကဘလောက်အလျားကဘလောက်ကွက်တိလေးကျွန်တော်တို့ထည့်လို့ရတယ်เนาะဒီမှာတော့ကျွန်တော်က site ဒီကွက်တိချိန်မပြတော့ဘူးဒီမှာတစ်ချက်ပြပေးချင်တာကတော်တော်များများလေးကျွန်တော်တို့မေးကြတယ်ဒီရဲ့၄တောင်းကွက်လေးထဲမှာဓာတ်ပုံကိုကျွန်တော်တို့ site အတိအကျကွက်တိလေးကျွန်တော်တို့ထည့်ချင်တယ်ဘယ်လိုထည့်ရမလဲဆိုပြီးတော့လေခဏမေးတဲ့သူတွေအတွက်ဒီမှာကျွန်တော်တို့ဒီရဲ့၄တောင်းကွက်လေးတွေကိုဓာတ်ပုံထည့်ချင်ရင်ကျွန်တော်တို့လွယ်ပါတယ်ပထမဆုံးအနေနဲ့ရှစ်ဒီ၄တောင်းကွက်ရှိတ်လေးတစ်ခုဆွဲလိုက်မယ်ရှိတ်လေးဆွဲပြီးသွားပြီဆိုတာနဲ့ format တက်ထဲကိုဝင်ပါမယ်ရှိတ်ဖေးတွေကနေပြီးတော့မှဒီအောက်မှာ picture ဆိုတာလေးရှိတယ်သူထဲကိုကျွန်တော်တို့ click တစ်ချက်နှိပ်ပေးမယ်ပြီးရင်တော့ wave outline ဆိုတဲ့နေရာလေးကနေပြီးတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုထည့်ချင်တဲ့ဓာတ်ပုံလေးတွေကိုရွေးပြီးတော့ထည့်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီမှာနမူနာအနေနဲ့ဓာတ်ပုံလေးတစ်ပုံကျွန်တော်ရှာပြီးတော့မှထည့်လိုက်ပါမယ်စပြားတွေကနေပြီးတော့ photo ဆိုတဲ့ထဲကနေပြီးတော့ဓာတ်ပုံလေးတစ်ပုံနမူနာအနေနဲ့ထည့်လိုက်မယ်နော်ဒီပုံလေးထည့်မယ်ကိုထည့်ချင်တဲ့ပုံလေးကိုရွေးပြီးတော့insert ဆိုတာလေးကိုနှိပ်လိုက်ရုံပါပဲအဲ့တော့ဒီမှာကျွန်တော်တို့ကိုထည့်တဲ့ဓာတ်ပုံလေးကကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်အဲ့တော့ site လေးတွေပြန်ပြီးတော့ချိန်ချင်တယ်ဆိုရင်ကျွန်တော်တို့ချိန်ပေးလိုက်လို့ရတယ်အခုဒါဆိုကျွန်တော်တို့ဓာတ်ပုံလေးတွေလည်း၄တောင်ကွက်လေးထဲမှာအတိအကျကျွန်တော်တို့ထည့်ထည့်လောက်မယ်လို့တင်တယ်သူ့မှာဆိုကျွန်တော်တို့ဘေးပေါင်ဒီရဲ့ဓာတ်ပုံမှာဆိုဘေးပေါင်ကာလာလေးပါနေတယ်မလို့ချင်ပါဘူးဆိုရင်တော့ရှေ့ outline ကနေပြီးတော့ low outline ဆိုတာလေးထားလိုက်မယ်ဒါဆိုကျွန်တော်တို့ဓာတ်ပုံမှာဘေးပေါင်လေးလေးကျွန်တော်တို့ပါမှာမဟုတ်တော့ဘူးပေါ့နော်အခုဒါဆိုရင်ကျွန်တော်တို့ CV ဖောင်လေးတစ်ခုတော့ကျွန်တော်တို့ပြုလုပ်ပြီးသွားပြီသူ့မှာကျွန်တော်တို့ဒီမှာနေအောင် line ချောင်းလေးတွေပါနေတယ်ဖြောက်ချင်တယ်ဆိုရင်တော့ကျွန်တော်တို့ review တက်ထဲကနေပြီးတော့ spelling and grammar နဲ့ကျွန်တော်တို့စစ်ပေးလိုက်လို့ရတယ် ignore all ဆိုတာလေးနဲ့ကျွန်တော်တို့ click တစ်ချက် like နှိပ်ပြီးတော့မှပြုလုပ်လိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့အနီအောင်မြင်းချောင်းလေးတွေလည်းပျောက်သွားမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့Microsoft ထဲမှာအခုလိုမျိုးကျွန်တော်တို့မြင်းချောင်းလေးတွေပေါ်မှာစာရေးတဲ့နည်းလေးတွေကိုကျွန်တော်တို့သိသွားလောက်ပြီးလို့ထင်ပါတယ်။ဒါလေးကိုကျွန်တော်တို့ကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါ။အကယ်၍ကိုယ်ကိုယ်တိုင်လေ့လာကြည့်တဲ့အခါမှာလေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်။မလုပ်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့အချိန်မီလှမ်းပြီးတော့မေးလို့ရပါတယ်။အကယ်၍ကိုယ်ကိုယ်တိုင်ပြုလုပ်ပြီးသွားပြီ။ကိုယ်လည်းအမှန်တကယ်အခုလိုမျိုးပုံစံလေးတွေကျွန်တော်တို့စာတွေရေးတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DOND ထမ်းဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ